أعوذ بالله من الشيطان الرجيم. بسم الله الرحمن الرحيم. قل هو الله أحد، الله الصمد، لم يلد ولم يولد، ولم يكن له كفوا أحد. صدق الله العظيم. لزادة جيسو شي عالم دانا بنا شميانة مسلم لجي مين بانو كميان كنورو أفيني مدانين نوا كنورو يا أفوى سيري كنورو أغوشي نيري لو ديو كوي لو نيجاري توريا أچيني أچي دياري وطايام برو دي أچي تيمي داريا بيبا ما أچي خيام لسرو الله نه الله رسول گو چي ده أچي بوما چيا الله نه الله رسول أتوى كنورو تأو گو تأو چي بيرو بيونا ديوان لدوى بيرو لو دوام سوين ကျွန်တော်တို့ ရဲ့ပါဝင်ခြင်းမှာအများကြီးကြောင်းလဲလာဖို့၄ဖြစ်နိုင်တယ်အဲ့တော့ဒီချင်းချင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပြောခဲ့တဲ့လူသားအချင်းချင်းချင်းရင်လဲအလအတွက်ချင်းရမုံပြီဆိုရင်လဲအလအတွက်မုံအောင်အဲ့တော့ဒီမျိုးအလအတွက်မမုံမဲနဲ့ကိုယ့်ရဲ့တကူရေတကာရကိုယ့်ရဲ့စိတ်တိုင်းမကြလို့တူတူတယောက်ကိုမုံသွားခဲ့မယ်ဆိုရင်အဲ့ဒီအမုံကကျွန်တော်တို့အတွက်ဘာလို့စောင့်ခြင်းလာမလဲဆိုတော့အခုန
ဖြစ်ပွားမှုတွေကကျွန်တော်တို့ရဲ့သာသနာမှာဘလောက်ဒီဆိုးလဲဆိုရင်ကိုရမကြီးဆလ္လာလ္လဟူအလိုင်းဝဆလမ်ကမိန်နေဖအင်နဟလ်ဟာလီခောတင်းလုံးသားကဘလို့ပုံစံမျိုးနဲ့အမွေးမြင်တွေကိုတပင်မမကြောင်ရိတ်သိမ့်ပြစ်တယ်လေအဲ့ဒီအတိုင်းပဲအခုနပြောတဲ့ဇဂရာတွေတယောက်နဲ့တယောက်မုန်းခြင်းတွေရံဖြစ်ခြင်းတွေဟာကျွန်တော်တို့ရဲ့သာသနာမှာရှိနေတဲ့ကောင်းမွန်တဲ့အလုပ်တွေအားလုံးကိုရိတ်သိမ့်ပြစ်လိမ့်မယ်လူကြီးများခင်ဗျာအဲ့တော့ကျွန်တော်တို့အဲ့ဒီနေ့ဆက်ဆက်မှုတစ်ခုအနေနဲ့ပြောခဲ့တယ်တယောက်နဲ့တယောက်ကျွန်တော်တို့တွေအကျွင်းမဲ့တယောက်နဲ့တယောက်မုန်းမယ်အလားတွက်လည်းမဟုတ်ဘဲနဲ့အဲ့ဒီကနေပြီးတော့ယံနေဖြစ်လာမယ်ဆိုရင်ဒီယံဖြစ်ခြင်းရဲ့အမင်္ဂလာကြောင့်အလားဘက်ကနေပြီးတော့အလွန်အင်မတန်မွန်မြတ်လာတဲ့လိုင်လတ်ုလ်ကဒရ်ညဝတောင်းအလောရှိမတ်ကရုပ်သိမ်းပြစ်လိုက်အဲ့ဒီလိုင်လတ်ုလ်ကဒရ်ရဲ့အတိကိုအလားရုပ်သိမ်းပြစ်လိုက်ဒါကြောင့်မလို့ကျွန်တော်တို့တွေကချစ်ချစ်ခင်ခင်နဲ့တယောက်နဲ့တယောက်ပါဆိုရင်နားလည်ပြီးပြီးတော့ဘဝကိုကုန်ဆုံးသွားလူချင်းများခင်ဗျာဒီနေ့ကျွန်တော်တို့ဖတ်လိုက်တဲ့စူရာတော်ဟာစူရာအစ်ခလာစ်ဖြစ်တယ်ကုလ်ဟူအလ္လာဟုအဟဒ်ငယ်ရွယ်စဉ်ဘဝတွေကလည်းကျွန်တော်တို့တွေဒါကိုအလွတ်ကျက်မှတ်ခဲ့အော်အခုဒီနေ့ဆက်ဆက်မှုနဲ့ချစ်ချင်းနဲ့ပတ်သက်ပြီးတော့ဆက်ဆက်မှုနဲ့ပတ်သက်ပြီးတော့လေဒီစူရာတော်ကတော်တော်ဆက်ဆက်မှုရှိတစ်ခေါက်စာပြီးတပါးကုရမကြီးဆလ္လာလ္လာဟူအလိုင်းဝဆလမ်ရဲ့ထံတော်ပါမှာအခါသားဝင်ပြီးတော့ရှောက်ထားတဲ့အုပ်ကိုတော့လေကျွန်တော်စူရာအစ်ခလာစ်ကိုကျွန်တော်ချစ်တယ်စူရာအစ်ခလာစ်ကိုကျွန်တော်ချစ်တယ်ကုရမကြီးဆလ္လာလ္လာဟူအလိုင်းဝဆလမ်ကဘာမိတ်လဲဆိုတော့ဒါဆိုရင်စူရာအစ်ခလာစ်ကိုချပြီးတဲ့အရှင်ကလေမင်းကိုချစ်သွားပြီဦးဇင်းမြတ်ခင်ဗျာအဲ့တော့အလ္လာဟ်နဲ့အလ္လာဟ်ရဆူလ်ကိုလည်းချစ်တာလေကျွန်တော်တို့အတွက်အကျိုးဖြစ်စေလူသားအချင်းချင်းချစ်မယ်ဆိုရင်လေကျွန်တော်တို့ကအလားနဲ့အလားရဆူအတွက်ချစ်ရင်လေအဲ့ဒီချစ်ချင်းကကျွန်တော်တို့အတွက်အကျိုးဖြစ်စေဒီတိုင်းပဲအလားချပေးထားတဲ့ကျန်းကန်တွေအလားချပေးထားတဲ့ကျန်းကန်တွေကစူလာတော်တစ်ခုခုကိုကျွန်တော်ကတကယ်ချစ်ရင်လေအဲ့ဒီချစ်ချင်းကကျွန်တော်ကိုအကျိုးပြုတော်တော်ဆက်ဆက်မှုရှိနောက်စာဘီတစ်ပါးနဲ့ပတ်သက်ပြီးတော့စာဘာတွေကသူကအမြဲတမ်းနမတ်ပတ်ပြီးဆိုရင်ကုလ်ဟူဝလာတွဲတွဲပြီးတော့ဖတ်အမြဲတမ်းသူကနမတ်ရဲ့ရကာတစ်ခုမှကုလ်ဟူဝလာသူတွဲပြီးတော့ရှေ့ဆောင်အီမမ်အဖြစ်နဲ့လောက်ကျန်တဲ့ဆာဘာတွေကကုရ်အန်ထဲမှာအခါသားဝင်ပြီးတော့ဥက္ကူရောတဲ့ तू ကကုရ်အန်ရဲ့ကျန်တဲ့စူရာတော်တွေထဲမှာအထူးတလဲဒီစူရာအစ်ခလာစ်ကိုအမြဲတမ်းတရကအတ်မှာ तू ဖတ်တယ်ဒါနဲ့ပတ်သက်ပြီးတော့ကုရ်အန်ထဲမှာရှောက်ထားတော့ကုရ်ကသူ့ကိုမေးတယ်မင်းဘာလို့ဒီစူရာအစ်ခလာစ်ကိုအခုလို့တကအတ်တစ်ခုတစ်ခုမှမင်းဖတ်တာဆာဘီကပြန်လဲပြီးတော့မှရှောက်ထားတယ်ဥက္ကူရောတဲ့ကျွန်တော်စူရာအစ်ခလာစ်ကိုချစ်လို့ကျွန်တော်အဲ့လိုတကအတ်တစ်ခုတစ်ခုမှကျွန်တော်ထည့်ထည့်ပြီးတော့ဖတ်တာအဲ့မှာကုရ်အန်ကြီးဆလ္လာလ္လာဟူအလိုင်းဝဆလမ်မိန်နေတယ်မင်းရဲ့ surah ikhlas ကိုချစ်ချင်းရမင်းကိုဂျန္နတ်ထဲကိုတွင်ပေးလိုက်ပြီဒီလိုမျိုးများခင်ဗျအဲ့တော့ဒီလိုမျိုးအခြေတရားတွေဟာအခုလို့ surah တွေအလားချပေးတဲ့ကျမ်းဂန်တွေအလားချပေးတဲ့နဗီတွေဒါတွေကိုကျွန်တော်တို့ချစ်ရင်လေကျွန်တော်တို့ရဲ့ချစ်ချင်းဟာကျွန်တော်တို့ကိုအကျိုးပေးနိုင်နံပါတ်1အချက်အနေနဲ့လူကြီးများခင်ဗျဒီအချက်ကိုပြောဖို့အတွက်ဆက်ဆက်မှုတစ်ခုကိုပြောပြဖို့အတွက်ဒီ surah တော်ကိုကျွန်တော်ဒီနေ့ရွေးချယ်လိုက်နောက်တစ်ခုကတော့လူကြီးများခင်ဗျဘာကြောင့်ဒီစူရာတော်ကိုဒီနေ့တက်ဖ်ဆီရ်မှာရွေးချယ်ရလဲဆိုတော့ကျွန်တော်စိုးလဲစိုးရိမ်နေဒီစူရာတော်ရဲ့တက်ဖ်ဆီရ်ကိုလုတ်ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ရဲ့ခေါင်းထဲမှာမရှိသင့်တဲ့အရာတွေရှိတော့မှလည်းကျွန်တော်စိုးရိမ်အလားတန်လဲသူဟာလုတ်တယ်အလားအဲ့ဒီလိုမျိုးကျွန်တော်တို့ကိုရှင်းရှင်းလင်းလင်းအလားနဲ့ပတ်သက်ပြီးတော့သဘောပေါက်နိုင်စွာပြောတဲ့သူရောနားတော်တဲ့သူတွေရောအလားချင်းမြန်ပါလို့လည်းကျွန်တော်သူဟာတောင်းတယ်လူချင်းများခင်ဗျအဲ့ဒါပါလဲဆိုတော့ဒီနေ့ကျွန်တော်တို့အင်တာနက်ရဲ့စာမျက်နှာတွေမှာဒီတိုင်းပဲကျွန်တော်တို့ရဲ့ပတ်ဝန်းကျင်တွေထဲမှာအစ္စလာမ်နဲ့ပတ်သက်ပြီးတော့တော်တော်များများလူတွေက
တခြားခေတ်တွေနဲ့စာရင်ဒီခေတ်ကြီးမှာဒီနေ့ရက်ဒီပိုင်းနေမှာတော်တော်စိတ်ဝင်စားလာအစ္စလာမ်နဲ့ပတ်သက်ပြီးတော့သူတို့တွေမေးလာတယ်တချို့ကလည်းတကယ်စိတ်ဝင်စားလို့မေးတဲ့သူတွေရှိတယ်တချို့ကလည်းဘာမှစိတ်မဝင်စားဘူးဒါပေမဲ့အစ္စလာမ်နဲ့ပတ်သက်ပြီးတော့အစ္စလာမ်လက်ခံနေတဲ့ပုံကိုယ်တွေရဲ့နှလုံးသားထဲမှာတန်တရားတွေဝင်သွားအောင်တန်တရားတွေသူတို့တွေထဲတဲ့အနေနဲ့တချို့တော့မေးဖို့နေသူတို့မေးကြတယ်မေးတဲ့နေရာမှာကျွန်တော်တို့အစ္စလာမ်မှာအဓိကအရေးကြီးဆုံးကအကီးဒါအကီဒါတော်တော်အရေးကြီးတယ်အဲ့ဒီအကီဒါထဲမှာထိတ်ခေါင်မှာဘာရှိလဲဆိုတော့အလ္လာဟ်တဘာရီရှိတယ်ဆိုတဲ့တော်ဟီအလ္လာဟ်တဘာရီရှိကြောင်းကိုကျွန်တော်တို့တရားယုံကြည်ရတယ်နောက်တစ်ခုလူချင်းများခင်ဗျာအလ္လာဟ်မှာရှိတဲ့အရေးချင်းတွေစစ်ဖားတွေဒီအရေးချင်းတွေအားလုံးဟာတခြားလူတွေထဲမှာမရှိဘူးဆိုတဲ့အချက်ကိုလည်းကျွန်တော်တို့မွတ်စလမန်မှန်ရင်နှလုံးသွင်းရအဲ့တော့ကျွန်တော်တို့ဒီမှာဘာလုပ်လဲဆိုတော့ပေါင်းရင်မှာရှိနေတယ်တချို့သောအစ္စလာမ်ကိုမနစ်သက်တဲ့ပုံကိုယ်တွေအစ္စလာမ်ရဲ့ယန္တူတွေကတချို့သောမိခွန်းတွေမေးပြီးတော့ကျွန်တော်တို့မူဆလမန်တွေကိုနဝေးတိန်အောင်ဖြစ်အောင်လုပ်တယ်မူဆလမန်တွေအားလုံးအတွေးခက်အဖြေခက်အောင်သူတို့တရားမေးခွန်းနေမေးတယ်အဲ့ဒီမေးခွန်းနေတဲ့မှာနံပါတ်1မေးခွန်းကဘာလဲဆိုတော့အလ္လာဟ်ကိုဘယ်သူဖန်ဆင်းလဲသူကြီးများခင်ဗျာမင်းတို့ပြောကြတယ်အလ္လာဟ်ကမင်းတို့ကိုဖန်ဆင်းလာတယ်မှန်တယ်အဲ့တော့နာဝူဇ်ဘီလ္လာဟ်အလ္လာဟ်ရှ်မြတ်ကိုဘယ်သူကဖန်ဆင်းလဲဒီမေးခွန်းမေးတယ်တစ်ချက်နောက်တစ်ချက်လူကြီးများခင်ဗျာကျွန်တော်တို့ရဲ့ပတ်ဝန်းကျင်တွေထဲမှာအလ္လာဟ်နဲ့ပတ်သက်ပြီးတော့ကြည့်ဟုတ်ပြီအလ္လာရှိတယ်ဆိုရင်အလ္လာရှိမြတ်ကရှိတယ်လို့မင်းတို့ပြောကြတယ်အဲ့တော့အဲ့ဒီရှိတယ်ဆိုတဲ့အရှင်ကဘယ်မှာလဲပြအလ္လာကိုကျွန်တော်တို့တောင်းဆိုတယ်အလ္လာကကျန်တဲ့ဘုရားတွေအားလုံးကိုလိုက်ကြည့်လိုက်ဘယ်ဘုရားပဲဖြစ်ဖြစ်သူ့ရုပ်ပုံရှိတယ်သူ့ကားချက်ရှိတယ်ဒါပေမဲ့အလ္လာနဲ့ပတ်သက်ပြီးတော့ Facebook ရဲ့ post တစ်ခုမှာပြန်သူဘာပြလဲချက်ချင်းကပြတယ်အလ္လာကိုနာဟုဇ်ဘီလာမွတ်စလမန်တွေကမပြနိုင်ဘူးတဲ့မမြင်နိုင်ဘူးမပြနိုင်ဘူးနံပါတ်1အချက်နံပါတ်3အချက်ကာဖီရီကကျွန်တော်တို့တွေကိုမေးခွန်းမေးတယ်အမေကမေးလဲဆိုတော့ကဲကွာတယ်မင်းတို့တွေမင်းတို့တတ်မှတ်ထားတဲ့အရှင်အဲ့ဒီအရှင်ဆိုတာတနည်းအားဖြင့်ပြောမယ်ဆိုရင်မင်းတို့ကဖယားလို့တတ်မှတ်တယ်အဲ့တော့ဖယားနဲ့ပတ်သက်ပြီးတော့ငါတို့ကိုးကွယ်နေတဲ့ဟာတွေလည်းအားလုံးကအရှင်တွေလည်းဖယားတွေအားလုံးကဖယားပဲအဲ့တော့ဥပမာတစ်ခုအနေနဲ့တို့ကတင်ပြတယ်အခုကျွန်တော်တို့ရေကိုတို့ကဥပမာပေးတယ်ဒီရေကိုရေတကောင်းထဲမှာထည့်ရင်လည်းရေပဲဒီတိုင်းပဲကျွန်တော်တို့ကျန်တဲ့ခွက်ထဲမှာထည့်ရင်လည်းရေပဲရေကန်ထဲမှာရှိရင်လည်းရေပဲအဲ့တော့ဒီလိုမျိုးရေရအားလုံးကရေအတူတူပဲအဲ့ဒီမှာမင်းတို့ကအတူတူချင်းကိုဘာလို့ဘူးဘူးချင်းတက်လောက်တာလဲမင်းတို့ဘုရားနဲ့ပတ်သက်ပြီးတော့ငါတို့ကိုးကွယ်လို့မရဘူးငါတို့ဘုရားတွေမင်းတို့ကိုးကွယ်လို့မရဘူးအစရှိတဲ့ဖြင့်မင်းတို့ကခွဲပြီးတော့ထားလိုက်တကယ်တော့ဆိုတော့အားလုံးကအတူတူပဲဖြစ်ရမယ်အဲ့တော့လူကြီးများခင်ဗျာဒီနေ့နောက်တဲ့အလာနဲ့ပတ်သက်ပြီးတော့အလောရှိမရဲ့တချို့သောစီဖတ်တွေတချို့သောစီဖတ်တွေနဲ့ပတ်သက်ပြီးတော့အလောရှိမကအကွယ်ရန်အရာတွေကိုတည်တော်မူတယ်ကျွန်တော်တို့ရဲ့ဟိုအမျိုးသမီးတွေရှိမြဲအဲ့ဒီအမျိုးသမီးတွေရဲ့ကျွန်တော်တို့ဒရေသားတွေထဲမှာရှိနေတဲ့သားတွေနဲ့ပတ်သက်ပြီးတော့သူတို့မှာကလေးယောက်ျားလေးလားမျိုးသမီးလားကလေးလားယောက်ျားလေးလားဒါတွေနဲ့ပတ်သက်ပြီးတော့လည်းသူတို့ကပြောတယ်မင်းတို့လည်းကုရ်အာန်မှာမိန့်လာတယ်ဒီအချက်တွေနဲ့ပတ်သက်ပြီးတော့ဒရေသားတွေထဲမှာဘာတွေရှိတယ်ဆိုတာနဲ့ပတ်သက်ပြီးတော့ဘယ်သူမှမသိဘူးလို့ပြောတယ်ဒီနေ့သိပ္ပံပညာထွန်းကားလာတဲ့အပေါ်၌မှာအထွာကောင်းတွေရိုက်ရိုက်ပြီးတော့ဘာလဲဆိုတာကြည့်လို့ရတယ်ကြည့်ကြများအဲ့ဒီလိုမေးခွန်းတွေအစရှိတဲ့ဖြင့်အလားနဲ့ပတ်သက်တဲ့မေးခွန်းတွေကိုမေးတယ်အတိမေးခွန်းတွေကိုအင်ရှာအလ္လာဟ်တခုချင်းလဲအလ္လာဟ်ကျွန်တော်တို့ကိုဖွင့်ပေးသလောက်ကျွန်တော်တို့တွေဖြေသွားမယ်အဲ့တော့လူချင်းများခင်ဗျာဒီမေးခွန်းတွေကိုကြားပြီးတော့ကျွန်တော်တို့ဆက်ပြီးတော့စဉ်းစားဖို့မဟုတ်ဘူးတော့အဲ့ဒါလဲဆိုရင်ဘာကြောင့်လဲဆိုတော့ဟဇတ်မောလာအရှက်ဘီသာလူတခင်ကြီးကကျမ်းတစ်ပြန်ပြုစုတယ်ကျမ်းတစ်ပြန်ပြုစုတယ်အဲ့ဒီကျမ်းရဲ့နာမည်ကဘာလဲဆိုတော့အဂလာတုလ်အာဝမ်ကျွန်တော်တို့ရိုးရိုးတာမန်လူတွေလုံးလေးလောက်တာရှိတဲ့အမားများအဲ့ဒီခေါင်းစဉ်နဲ့ကျွန်တော်တို့ရဲ့ပါဝင်ခြင်းမှာဖြစ်နေတဲ့ဘီဒါအတ်တွေကျွန်တော်တို့မလုံတဲ့ရှရီယတ်နဲ့မကိုက်ညီတဲ့အလုပ်တွေဒါတွေကိုလုံတဲ့အကြောင်းတွေကိုသူကတင်ပြတယ်ပြီးရင်ဒါတွေမလုံတဲ့အကြောင်းတွေကိုသူကနေပြီးတော့အထောက်အထားတွေနဲ့ပေါ်ပြတဲ့ကြံဒီကြံကိုရေးလိုက်တော့ဒီကြံကိုဖတ်တဲ့အဖွားကြီးတယောက်ကဘာပြောလဲဘီဒါအတ်အဖွားကြီးဘီဒါအတ်တဲမှာအများတန်းနေနေတဲ့အဖွားကြီးတယောက်ကဘာပြောလဲဆိုတော့ဟဲ့တဲ့အရှရက်အလီရေးလိုက်တော့ကငါတို့မသိတဲ့နောက်တဲ့ဘီဒါအတ်တွေလုံစရာတွေထပ်တွေ့လာပြီတဲ့သူချင်းပြကြတယ်အကျမလာရည်တန်ကြီးရေးလိုက်လို့တဲ့နောက်တဲ့ဗီဒါလုပ်ဖို့တွေအစ်စ်တွေဒီထဲမှာတွေ့လာရပြီတဲ့ဟောလူချင်းများခင်ဗျာကျွန်တော်တို့ကအခုဒီနေ့အလားနဲ့ပတ်သက်တဲ့ယုံကြည်ချက်တွေကိုကျွန်တော်တို့တရားလုံးဝယုံကြည်တာမှကျွန်တော်တို့ရဲ့ခေါင်းနဲ့စဉ်းစားလို့မရဘူးဒါတွေကကျွန်တော်တို့ကယုံကြည်ရမယ်ယုံကြည်မှုကိုကျွန်တော်တို့ထည့်ရမယ်ဒါမှသာလေစစ်မှန်တဲ့မူအမင်တွေဖြစ်မယ်ဆိုတော့တော့နံပါတ်1ကျွန်တော်တို့ထဲမှာနှလုံးသွင်းထားဖို့လိုပြီးတဲ့အခါမှာဒီချက်တွေကိုအခုကျွန်တော်တို့မေးတဲ့မေးခွန်းတွေအောင်းချင်းမှာတယောက်တိုင်းတယောက်တိုင်းကကျွန်တော်တို့လူတိုင်းကြုံရလိမ့်မယ်ကိုယ့်ရဲ့နေပယ်မှာဒီလိုမေးလာတဲ့မေးခွန်းတွေနဲ့ပတ်သက်ပြီးတော့ကအခုမှဒီမေးခွန်းတွေရေးခဲ့တာမဟုတ်ဘူး
Aguma jangan lalu deh di mego ni Amerika ya lo. Akhirnya aguma live video siapa mulu? Di akhirnya alam wa tuan Nabi Sallallahu Alaihi Wasallam yang letak Maria di mego ni lagi bida, cilek juga bida. Alam ini sendiri. Kura pada video le kura ya tanah bau, musyrik dia yau lari, yau lari bila aguna mera mego ni meja. Allah ne pada video berdua bahannya dua lari. Nampak tu lucu ni macam mana? Allah usirnya ke? Ngaruh ne adu ruwe. Cukup aku dia beri ngaruh lu luda beri gua bahaya beri niyam beri Allah bantu ne beri Allah malah sih dia beri asal sih dia tanur itu turut dia guru mir mir biar nampai matur beri dasar ni Allah usirnya ye nasab ne pada beri yunu ne pada beri atasnya dia beri dia tilur itu turut dia lam miro kurwa jisul Allah selangga senyi dong kurwa senyi dong beri tilur mego ne turut balum beri ale turut ne masai ne mego ne Allah kurwa jisul Allah selangga abu ma Allah usirnya ke surah ikhlas ku cah beri aku jenar lu Kalai dia surah ikhlas. Di surah ikhlas ka, di surah na pada video kurmaji Rasulullah SAW. Takau sahabat tawakariu, maine deh sahabat alunu laja. Ngamino dulu Quran ya tomong bong tabung fadiam. Sahabat ini alunu le Quran kurmaji Rasulullah SAW ya tirad gu alunu naraun jen. Namaz malay naraun deh. Dabi me Quran ya tirad ka kono ajiro. Pemahaman naraun naraun yum doau. Senar video naraun jen. Quran ya tomong bong tabung dong kurmaji ya fadiam asuro. Alam sahabat dahulu dia yaula. Hari mana guru majlis Sallallahu Alaihi Wasallam sudah ikhlas fadiah. Sudah ikhlas dah bila dia dahulu sahabat dahulu dia guru am ini. Sudah ikhlas ka Quran ini tahu mohon tahu mohon. Jangan lupa dia guru majlis ya. Jadi mana sudah ikhlas dia fadilat ini nih tiap hari. Tujuan mana di ni amat jauh lu jangan jauh lah. Mereka kau le. Ini gap tu apa jauh dia. Sudah Quran ini tahu mohon tahu balai dah. Sudah ikhlas balai yang long long dia suruh dia. Quran yang nampak membab juga, nampak dah lalu melayu. Jono malam mahmud mamsa juga, asyik bebu deh. Jono tu aku, tambah mana pada video ludiya aku pula, tambah mah belu ini cene sih deh, tambah mah kau ne salah ayat asih deh, asal sih tu pun, tambah jauh nampak video, tambah ye ayat aku macam mana lor, abis wa, tambah aku jono tu tiga nama mahu, kalau tiga orang adua jaro balu aku leh soro, jono tu tambah aku leh sajia. Kalau sudah ikhlas dah, tahu mahmud tambah zubi deh, Quran yang tahu mahmud tambah sudah ikhlas. Tunggu balai dia. Quran tak ada video ni. Tuala ini melu mahu. Quran sura balai. Quran yang ruan dia di balai, duran dia di balai. Tari orang cenderut duri. Kuri ledi. Ti naya orang cenderut duri. Fajian. Orang tujuh macam ni. Sura ikhlas ye. Faza ilmiah amyai de. Sura ikhlas ni pada video. Nasi dah le. Jojo duri amyai. Aduh jojo duri nama. Aku nak cilepa. Sura ikhlas ye. Day beru cenderut duri. Permau tu nara orang leda. Orang nara orang ni ama. Musyrik di kafir juga kurang guna biarlah mereka ni mereka mereka kurang jujur Allah Sallam gu Allah Sima tak sih gai ni kul aten teman orang Sallallahu Alaihi Wasallam hoja lagi bah biar lagi bah musyrik dia biar lagi bah bah biar amal itu roh Allah ahad tu Sima dah dabari bersih Allah ne duduk bawa masih Allah dabari sih Allah ne turah ya bawa masih Allah Sima tak piye insan sya bawa dabari sih Allahu Samad Allah Subhanahu Wa Taala bayi jenis sih leh sura as-samad lukore ayah alamah Allah ulume Allah Subhanahu Wa Taala bayaumah malum ayah alamah Allah Subhanahu Wa Taala ulume tisi bodoh Allah Subhanahu Wa Taala mimi sih boleh bayaumah malum ada lu asyamyo ada ini jenis tiada nama muda as-samad sura asyam cede lam yalid Allah Subhanahu Wa Taala badu gomale mamuhu walam yulad badu yang mewajin gomale Allah Subhanahu Wa Taala kangen arah mahu walam ya kullahu kufuran ahad acau piaya mesin Allah ne goni turah tu loga imau bemama taudiau mama masihu Allah ne goni turah tu buduma masih Allah Subhanahu Wa Taala Allah Subhanahu Wa Taala Allah ne turah tu buduma masihu sura di surah itu Quran Majid Sallallahu Alaihi Wasallam bawa macam apa ni? Tadung lego lucu ni macam ni? Tiadong ne surah itu je. Orang permau tu jono ru aku piaya lagi deh. Tahu ni? Aku nak bilai dia. Allahu nauzubillah badu bahannya le. Allahu badu bahannya le. Tanah pada video. Kurma Jisul Allah Sallallahu Alaihi Wasallam. Muslim ye riwayat aku mah mengye. Tapi bagaikan lalai surore. Syaitan bagaikan video larem begoni. Syaitan duriu belu tua piaya on tuisan le suro. Duriu mira dau badu bahannya le. Kalau duriya piora dah Allah bahannya le. Mau badu bahannya le Allah bahannya le. Mio badu bahannya le Allah bahannya le. Asasi tu biar syaitan dua line load. Tanya ni ni pada video. Alam ala Allah Allah lu ciri kajama. Nasuma tali dua kah video lelai de. Tahu Allah uo budu panen ala. Hari je ma guru majlis Allah sana. Mene dilo megomio nalo nala ma pola bisu. Waswasan he berjibie belu berjibie.
ကျေးဇူးရှင်အာလင်တန်နဗီနာရှင်များနဲ့နှလုံးသားထဲမှာပေါ်လာရင်းနဲ့ဖတ်စတာအီဇူဘီလာအလ္လာဟ်ရဲ့ခံတော်ပါးကနေပြီးတော့ဒီမိဂုံးနဲ့ပတ်သက်ပြီးတော့ခိုးလုံးဝင်တောင်းလိုက်ရအောင်အလ္လာဟ်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ဘာမှမသိနိုင်ဘူးဒါအလောရှိမကတတ်မှတ်ထားတဲ့အလ္လာဟ်ဖန်ဆင်းတဲ့အရှင်ဖြစ်တယ်အလ္လာဟ်ကိုဖန်ဆင်းနေဆိုတော့ဘယ်သူမှမရှိဘူးဒါမျိုးကျွန
တို့နှလုံးသွင်းလိုက်ရမယ်ကုရ်အန်ကြီးဆလ္လာဟူအလัยဟိဝါစလမ်ကဒီဟဒီစ်တော်မှာဒီမေခွန်းဘယ်ကလာတယ်ဒါလည်းပေါ်ပြခဲ့တယ်ဒါကတဲ့ရှိုက်တန်ဘက်ကလာတာတဲ့တကယ်လို့ဒီလိုမေခွန်းမျိုးနှလုံးသားထဲမှာရှိသွားပြီဆိုရင်မလုပ်ရမလဲဆိုတော့အလ္လာဟ်ရဲ့ထံတော်ပါမှာကိုလုံလိုက်ကိုလုံပြီးတဲ့နောက်ပိုင်းမှာတချို့အဆူတွေမှာဆိုရင်ကုလ်ဟူဝလ္လာဟူသုံးချိန်ဖတ်လိုက်တချို့အစိုးတွေမှာပါလာလဲဆိုတော့ကုလ်ဟူဝလ္လာဟူယုံကြည်မှုနဲ့တကွာအတိတ်ပဲလေအခုကျွန်တော်တို့သိသွားပြီဒါကို၃ချိန်ဖတ်လိုက်ရင်အင်ရှာလောက်သလားအခုနယောဂပျောက်သွားမယ်ဥကြီးမြတ်ကဒါကတော့ကျွန်တော်တို့အားလုံးလက်ခံတယ်မူမင်မွတ်စလင်ရလို့မှန်လာရင်အလောရှိနတ်ကဖန်ဆင်းရှင်ဖြစ်တယ်ဆိုတဲ့အကြောင်းကျွန်တော်တို့အကျွမ်းမဲ့ယုံအကျွမ်းမဲ့ယုံကြည်ကျွန်တော်တို့ကိုယ်တိုင်တော့ယုံကြည်တယ်ဒါပေမဲ့တခြားသူကအခုနလိုမိကုံးမျိုးတွေလာမေးရင်ကျွန်တော်တို့ဘယ်လိုပုံစံမျိုးနဲ့ပြန်ပြီးတော့အဖြေပေးမလဲဒါတွေလည်းကျွန်တော်တို့သိရမယ်မုဆလမန်ရဲ့လို့မှန်လာရင်တခုခုကျွန်တော်တို့နဲ့ပတ်သက်ပြီးတော့လာပြီးတော့မေးပြီးဆိုရင်သူတို့ကိုကျွန်တော်တို့ဖြေနိုင်ရမယ်အဲ့တော့လူချင်းများခဏတခါတလေရောက်ရင်မိကုံးကမှားနေတာတွေရှိတတ်တယ်မိကုံးကမှားနေတာတွေရှိတတ်တယ်အဲ့တော့မိကုံးအမားကြီးကိုဖြေရင်ဖြေတဲ့လူကပါကံဖြစ်တော့အယူဖြစ်တော့ဥမာလူတယောက်ကိုပြောတယ်အစ်ဗရာဟင်ပိုင်ဥမာဖြင့်အစ်ဗရာဟင်ဆိုတဲ့ပုဂ္ဂိုလ်ပြောတယ်ခမည်းပါလေးမွေးတာကျွန်တော်တို့ပြောကြတယ်ခမည်းပါလေးမွေးလေအဲ့တော့ဟိုပုဂ္ဂိုလ်ကမတိပဲနဲ့သူပြောမယ်ဗာမွေးတဲ့ညာမွေးတဲ့ဆိုရင် तू မေးတဲ့မေးခွန်းကလွဲနေတာယောက်ျားဘယ်လိုလုပ်ပြီးတော့မွေးပါယောက်ျားကိုမွေးတယ်လို့ပြောရင်ကျွန်တော်တို့အားလုံးလက်ခံနိုင်မှာမဟုတ်ဘူးအဲ့တော့မေးခွန်းကအလွဲကြီးအဲ့လိုလွဲနေတဲ့မေးခွန်းကိုကျွန်တော်တို့ကဖြေဖို့လည်းမလိုမေးခွန်းလွဲနေရင်အဲ့ဒီမေးခွန်းကိုဖြေဖို့မလိုဖြေလိုက်ရင်ကျွန်တော်လွဲသွားမှာနံပါတ်၁အချက်နောက်တစ်ခုလူချင်းများခင်ဗျာကျွန်တော်တို့တခါတလေရောက်ရင်မေးခွန်းကသူ့ရဲ့နယ်နိမိတ်ရှိတယ်အဲ့ဒီနယ်နိမိတ်ကကြော်သွားပြီဆိုရင်ဖြေဖို့မလိုတော့ကြည့်လို့မလို့တော့ဥမာအပြင်ကျွန်တော်တို့လူတယောက်ကမေးတယ်ခမခမရဲ့ဇနီးကိုချစ်လားကျွန်တော်ပြောမှချစ်တယ်ကျွန်တော်ဇနီးကျွန်တော်ချစ်လို့ပဲကျွန်တော်ယူထားတာချစ်တယ်အဲ့တော့ဒီတိကတော့သူမေးကုန်းမှန်သေးတယ်ချစ်လားမချစ်ဘူးလားမေးတဲ့မေးကုန်းဒါပေမဲ့နောက်တဲ့မေးကုန်းတစ်ခုထပ်မေးမယ်ခမဘာလို့ချစ်တာလဲဘာလို့ချစ်တာလဲလို့ထပ်ပြီးတော့မေးပြီဆိုသူ့မင်းနဲ့သမီးကကုန်သွားပြီချစ်တယ်ဆိုတာသိရင်ခမသွားလိုက်တော့ဘာလို့ချစ်တာတော့ခမစက်မမေးတော့နဲ့မေးရင်မေးတာအလွယ်ဇနီးပါဆိုချိရမှာပေါ့ကုဇနီးပဲကိုချိရမှာပေါ့ဒါမျိုးပဲကျွန်တော်တို့တွေအဖြေပေးလိုက်ဆိုလိုချင်တာလူချင်းများခင်ဗျာတခါတလေရောက်ပြီဆိုရင်မိကုန်းကိုယ်တိုင်ကလွဲနေတာရှိတယ်အဲ့လိုလွဲနေပြီဆိုရင်ကျွန်တော်တို့အမေကုန်းကိုမဖြေနဲ့တခါတလေရောက်ရင်မိကုန်းရဲ့နယ်နိမိတ်ကြီးရဲ့အဲ့ဒီနယ်နိမိတ်ကနေကြော်သွားပြီဆိုရင်အဲ့ဒီမိကုန်းကိုဆက်ပြီးတော့ကျွန်တော်တို့ဖြေဖို့အတွက်မလိုတော့ဘူးအဲ့တော့လူချင်းများခင်ဗျာဒီနေ့လူတွေမေးနေတဲ့မိကုန်းအလောက်ကိုဘယ်သူဖန်ဆင်းလဲဖန်ဆင်းတာနဲ့ပတ်သက်ပြီးတော့ဖန်ဆင်းရှင်ပါဆိုသူ့ကိုဘယ်သူထပ်ဖန်ဆင်းမှာလဲဒါကျွန်တော်တို့တွေစဉ်းစားရတကယ်လို့ကျွန်တော်ကတော့ကျွန်တော်တို့ပြောလိုက်တော့ဟုတ်ပြီဖန်ဆင်းရှင်အလ္လာဟ်ကိုဖန်ဆင်းတဲ့အရှင်သဘောတရားတစ်ခုအနေနဲ့ logical ယုတ်တိဗေဒတစ်ခုအနေနဲ့ကျွန်တော်တို့ကြည့်လိုက်မယ်ဆိုရင် logic လေးနဲ့ကြည့်မယ်ဆိုရင်တကယ်လို့ကဲကျွန်တော်ကနောက်ဥစုပြီလားပမာတစ်ခုအနေနဲ့အလ္လာဟ်ကိုဖန်ဆင်းတဲ့သူရှိတယ်လို့နောက်ဥစုပြီလားကျွန်တော်ကပြောလိုက်မိတယ်ဆိုရင်ဖတ်ပြီးတော့မိမယ်အဲ့ဒီဖန်ဆင်းတဲ့အရှင်ကိုဘယ်သူကဖန်ဆင်းလဲဒီဖန်ဆင်းတဲ့ဖန်ဆင်းတဲ့ဟာပြီးတော့မှမဟုတ်တော့တခုပြီးတခုမင်းနေမှာအဲ့ဒါဆိုအဲ့ဒီကိုပန်းနေတဲ့သူကိုဘယ်သူကပန်းနေလဲအလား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 အဲ့ဒီလိုကျွန်တော်တို့တက်သွားမယ်အပေါ်ဒီဒီမေးခွန်းကပြီးနိုင်မှာမဟုတ်ဘူးဒါကြောင့်မလို့လူချင်းများခင်ဗျာမေးခွန်းကတနေရာတိုင်းမှာရက်သွားရအောင်အဲ့ဒီရက်သွားတဲ့အပေါ်တိုင်းမှာဆက်လက်ပြီးတော့ကျွန်တော်တို့တွေဖြေရအောင်အဲ့တော့လူချင်းများခင်ဗျာကျွန်တော်တို့အားလုံးလက်ခံယုံကြည်ထားတဲ့အလောရှိမကပန်းနေရှင်မယုံလို့လည်းမရဘူးကျွန်တော်တို့ယုံရမယ်အလားပန်းနေတဲ့အထောက်အထားတွေအများကြီးပဲကုရ်အာန်နဲ့ဟာဒီသ်မှာအလားဒီလောကကြီးကိုဖန်ဆင်းတဲ့မိုးမြေတွေဖန်ဆင်းတဲ့အစရှိတဲ့ပြင်အရာအလုံးကိုအလောရှိမတ်ကဖန်ဆင်းတယ်။ဒီနေ့ကျွန်တော်တို့မျက်စိဆိုတာမြင်နိုင်တဲ့စွမ်းအားသူထဲမှာရှိတယ်။အလားတည့်မိတာ။အဲ့တော့မျက်စိကလူတစ်ယောက်ကမြင်ဖို့အတွက်ဘာလို့လဲဆိုတော့မျက်စိလိုတယ်။လူတစ်ယောက်ကအရာတွေကိုကြည့်ဖို့အတွက်မျက်စိလိုတယ်။ဒါပေမဲ့မျက်စိကမြင်နိုင်ဖို့အတွက်နောက်ထပ်အရာတခုမလိုဘူး။လူချင်းများခင်ဗျာကျွန်တော်တို့ဥကတ်တက်တက်ပြောမယ်ဆိုတော့မဟုတ်တကားလေးမျက်လုံးငွဲတဲ့သူတွေကတော့မျက်မှန်လို့တယ်ဘာလို့လဲညာလို့တယ်ဒါကတော့တပိုင်းဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့မပြောဘူးဒါပေမဲ့သဘောတရားတစ်ခုကိုကျွန်တော်တို့စဉ်းစားလိုက်မယ်မျက်စိလူတစ်ယောက်ကမြင်နိုင်ဖို့အတွက်မျက်စိလိုတယ်ဒါပေမဲ့မျက်စိကထပ်ပြီးတော့မြင်ဖို့အတွက်သူ့မှာမလိုတော့ဘူးဒါကိုဆိုလို့ကျင်တာမလာရှက်ပြီးတာမီတခင်ကြီးကလည်းတင်ပြတယ်အခုအလားဆိုတဲ့အရှင်ကဖန်ဆင်းတာဖန်ဆင်းကံလေးအားလုံးအတွက်ဖန်ဆင်းရှင်ဆိုတာလိုတယ်ဒါပေမဲ့ဖန်ဆင်းရှင်ပါဆိုဘယ်လိုလုပ်ပြီးတော့ဖန်ဆင်းတဲ့သူလိုမှာလဲ
Tahu pula jenah logik ayat jin mesyuarat. Jodoh bira ayat jin le dijai me. Cenau itu bawa bawa ni. Kalau lucu orang jangan. Allahu panjang le, bedu panjang le, surah ni pada biro. Syariat dia surawan ini jin mesyuarat. Lomah lagi ni dia cawu sih. Dah syaitan bega lara. Jilam itu udah agam bilai. Cenau piam kira yang si mabsi dapuzin. Kami mili dia mikuan aluai. Cenau istighfar falai. Allah dah mah auzu billahi mesyuarat itu rajin falai. Kul huwa Allah taulin falai. ถ้าจะนอนดูดีลูกกูตาลายพี่ๆส่วนจะนอนพี่ได้เดี๋ยวส่วนอุณหภูมิจะมีเนี่ยตู้จะนอนดูดีพี่ยังไม่จีตอนนี้นี่เนี่ยเราไปดูฟันนี่แล้วส่วนอุณหภูมิจะนอนดูเปลี่ยวเลยอายาเรียอาลงวันดูที่เอากระมีบุตรมีสิลูเลยแต่แม้มีสิอุดมมีบุตรบ้ามันลูดูเรื่องไม่เปลี่ยนมาดอมดีใจมันดูจริงจังเลยเราชิมยาสุดาจะนอนดูฟันนี่เนี่ยเสียงเพี้ยนเราฟันนี่เสียงบ้าส่วนนี้มาที่ฟันนี่เสียงเราฟันนี่เนี่ยลูกชีดีเลยส่วนถ้าได้เรียนไม่ชิโ
နာမေးပြီဆိုရင်ဒီလိုမေးခွန်းမျိုးလေးတွေလည်းကျွန်တော်တို့ပြန်လဲပြီးတော့ဖြေကြားပြီးလို့ရနံပါတ်၁အချက်နံပါတ်၂အချက်ကလူကြီးများဆိုရင်ကျွန်တော်တို့ဒီနေ့ပြောတယ်ဒုတိယပြောကြတယ်အားလုံးပါဆိုရင်အလာပဲအားလုံးပါဆိုရင်ကိုစီကိုစီဖရားတွေပဲအဲ့တော့ဒီဖရားတွေနဲ့ပတ်သက်ပြီးတော့ရေနဲ့တို့ဥပမာပေးတယ်အားလုံးဘယ်ထဲမှာပဲတဲလာတဲလာရေရရေပဲအဲ့ကျွန်တော်တို့ကလည်းဘာလို့ရမလဲနာဥစုဘီလာတို့ကပြောတာတို့ဖရားတွေလည်းကိုးကွယ်တို့ဖရားတွေကိုလည်းဖရားလို့သတ်မှတ်သူတို့ဘုရားတွေကိုလည်းဖရားလို့သတ်မှတ်ကျွန်တော်တို့အလာကိုလည်းဒီတိုင်းဒါဆိုလိုချင်တာအလာနဲ့သူတို့ဘုရားတွေကိုတန်းတူညီတူထားပေးရမယ်ဆိုပြီးတော့တနည်းအားဖြင့်ပြောမှဆိုရင်ကန်လန်းလိုက်အဲ့တော့ဒီကန်လန်းချက်ကိုလည်းကျွန်တော်တို့တွေကကိစ္စရက်တွေအများကြီးကိုကြည့်ပြီးတော့ပယ်ပြရမယ်လူချင်းများကနံပါတ်1ကျွန်တော်တို့စဉ်းစားရမှာကအလာကဖရားမို့ဖရားဆိုတာအများသောအားဖြင့်ဘာဖြစ်လဲဆိုတော့အမွေးခံရတဲ့ပြီးရင်တည်သွားတဲ့ဖရားတွေကဖရားတွေရဲ့သဘောတဘာဝတည်သွားတယ်ပြီးရင်သူ့တယောက်ကမွေးလိုက်တယ်ဒီထဲမှာသူထဲမှာအိုခြင်းနေနာခြင်းနေတည်ခြင်းနေဒါတွေအားလုံးရှိတာကိုကျွန်တော်တို့ပတ်ဝန်းကျင်ဖရားရဲ့အပိဓာမှာကြည်လိုက်ရင်ဖရားဆိုတာအဲ့လိုတွေ့ရတယ်ဒီနေ့မှာတည်သွားတာသူရှိသူ့ကိုသူ့တယောက်ကမွေးလိုက်တာရှိအစရှိတဲ့အချက်တွေရှိတယ်အလာကနောဇူဘီလာဖရားမဟုတ်အလာက God မဟုတ်ကျွန်တော်တို့ပြောတယ်အင်္ဂလိပ်လိုဆိုရင် God ဆိုပြီးတော့ပြောတယ်အလာကဖရားမဟုတ်အလာကဘာလဲဆိုတော့ဘလို့အရှင်လဲနမရော်ထဲမှာပါတယ်အလ်အီလာဟုအလ္လာဟူဆိုတာဘလို့အရှင်လဲဆိုတော့တဲ့အရာအားလုံးကတည်ရှိဖို့အတွက်အရင်အရှင်ကိုလိုအပ်မယ်ဒီရှင်ကအရာအားလုံးကိုသူတည်ရှိဖို့မလိုအပ်တဲ့အရှင်ကိုအလာလို့ပြောတယ်မကြည့်ရမလားအဲ့တော့ကျွန်တော်တို့ပြောနေတယ်သူတို့ပြောကြတယ်ဘယ်ဟာဦးပဲထဲ့တဲ့ရေဦးဘယ်ထဲမှာပဲထဲ့တဲ့ရေရတော့ရေပဲကျွန်တော်တို့လည်းလက်ခံဘယ်ထဲမှာပဲထဲ့တဲ့ရေရတော့ရေပဲအားလုံးလက်ခံခွက်ထဲမှာထဲ့ရင်လည်းရေပဲရေကန်ထဲမှာထဲ့ရင်လည်းရေပဲဒါပေမဲ့ရေအရင်ချင်းရှိဖို့လိုကြည့်ရအရင်ချင်းအပြည့်အဝရှိတယ်ဆိုရင်ကျွန်တော်တို့အဲ့ဒီရေကိုရေလို့သတ်မှတ်မယ်အဲ့တော့ကျွန်တော်တို့ကလည်းဒီတိုင်းပဲဖန်ဆင်းရှင်အားလုံးအောင်ဆိုရင်တို့သတ်မှတ်ထားတဲ့ဖရာတို့ပြောတဲ့ပုံစံမျိုးနဲ့ဖရာကျွန်တော်တို့ကနံပါတ်1ကတော့ဖရာကိုအလာနဲ့ကျွန်တော်တို့တွေလုံးဝလက်မခံအလာကဖရာမဟုတ်ဒါပေမဲ့ကျွန်တော်တို့တွေကိုးကွယ်နေတဲ့အရှင်ရဲ့အရင်ချင်းအပြည့်အစုံဘုသူ့ထဲမှာရှိတယ်အဲ့ဒီသူကိုကျွန်တော်တို့လက်ခံလိုက်ရှိရင်ပြလူကြီးများကရှိရင်ပြလိုက်ပြီးတော့ရှာလိုက်အားလုံးမှာမရှိဘူးအရင်ရည်ချင်းတွေကဘာလဲဆိုတော့ကုလဟူအလ္လာဟ်မှာပြောလိုက်တဲ့အရည်ချင်းတွေနံပါတ်1ကအရှင်လို့ပြောမှဆိုရင်ဖန်ဆင်းရှင်အလောရှင်မြတ်မှာရှိတဲ့အရည်ချင်းမျိုးတွေအခြားသူတွေမှာတစ်ခုမဟုတ်တစ်ခုကယော်နေတယ်အဲ့ဒီအရည်ချင်းတွေကနံပါတ်1ကဘာလဲဆိုတော့အလာကတပါးကြီးရှိရမယ်သူ့ရဲ့ပင်ကိုယ်မှာလည်းတခြားသူကဝင်ရောက်ပြီးတော့ဆွတ်ပက်နိုင်တာမရှိရဘူးသူ့ရဲ့အရည်ချင်းတွေထဲမှာလည်းအခုနပြောတဲ့ဆွတ်ပက်မှုတွေမရှိရဘူးပြီးပြီဆိုရင်မွေးဖွားခြင်းခံရတာလည်းမဟုတ်ရဘူးသူကလည်းဘယ်သူမှမမွေးဖွားရဘူးဒီချက်တွေပါလားပြဒီချက်တွေပါတယ်ဆိုရင်ကျွန်တော်တို့လည်းလက်ခံလိုက်။ဒါပေမဲ့လူချင်းများကကဘာပေါ်မှာအခုနပြောတဲ့ဒီမှာပေါ်ပြသွားတဲ့အရင်ချင်း၄ခုတပါးကြီးရှိရမလဲ။ဘသူ့မှာလည်းမွေးရတာမဟုတ်ရဘူး။ဘသူ့မှာလည်းမမွေးရဘူး။အရာအလုံးမှာအလာနဲ့ဂုံကြီးတူတဲ့အရာဆိုတာဘာမှမရှိဘူးဆိုတဲ့အချက်တွေဘသူ့ထဲမှာပါမလဲ။ပါတယ်ဆိုရင်လက်ခံလို့ရမယ်။ဒါပေမဲ့မပါဘူးဆိုရင်အခုနပြောတဲ့ရေရဲ့အရင်ချင်းမပြည့်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ရေကိုရေလို့မတတ်မှာ။ရေရဲ့အရင်ချင်းပြည့်ဝတယ်ဆိုရင်တော့ကျွန်တော်တို့အရိယာကိုကျွန်တော်တို့လက်ခံလိုက်အဲ့တော့ဆုလိုချင်တာလူချင်းများခင်ဗျာအလာရဲ့အရင်ချင်းနေနဲ့ပြည့်စုံနေဆိုရင်ပြည့်စုံတဲ့အရာကိုယူလာပြယူပြနိုင်နေဆိုရင်အဲ့ဒီနောက်မှာကျွန်တော်တို့စဉ်းစားတကယ်တမ်းပြနိုင်မလားဘယ်သူမှလည်းပြနိုင်မှာလည်းမဟုတ်ဘူးနောက်အာခိရတ်ကီယာမတ်အထိလည်းဒါမျိုးအရင်ချင်းနေနဲ့ပြည့်စုံတဲ့သူကိုဘယ်သူမှပြနိုင်မှာမဟုတ်ဘူးအဲ့တော့လူချင်းများခင်ဗျာကျွန်တော်တို့တွေဒီအချက်ကိုလည်းနှလုံးသွင်းလိုက်ရကျွန်တော်ပထမဦးဆုံးကျွန်တော်တို့ခေါင်းစဉ်တည်ခဲ့တဲ့ထဲမှာသူတို့မေးနေတဲ့မေးခွန်းတွေထဲမှာနံပါတ်1အလာကိုဘယ်သူဖန်ဆင်းလဲဒါလည်းကျွန်တော်တို့တွေသဘောပေါက်တယ်နံပါတ်2အချက်ကအလာနဲ့အတူတူတခြားအရာတွေကိုပါကျွန်တော်တို့တွေတွဲပြီးတော့ငင်းချမ်းရေးတွေလောက်ပြီးတော့
Alu kuda itu kuku ibu ada kan lain le, cina tu di kan lain je aku kenali nara. Tanah pada biro, musyrik dia kafir dia le, kurang nanti sallallahu alaihi wasallam ya tan Obama lah biro, kan lain je le, kan lain jadi si. Pada biro minu le, ngaruh kuku ni le, si ni umi le kuku. Ngalai minu kuku, ngaruh le minu kuku le, yari hupi yang biro kuku le. Ati anlang kuku le ni amat, tiaw ni tiaw asih, ati anlang pelaya jaya awsu biro. Musyrik dia kafir dia le, kurang sama lah biro, kan lain je. Kami alilu kan lain je dia macam ni. Macam ni ni kan lain je alilu. Kurma Jis Sallallahu Alaihi Wasallam ga Allah kan Allah mainai dia guru dia makul ya ayyuhal kafirun Kurma Jis Sallallahu Alaihi Wasallam mainai ba o kafiru la a'budu ma ta'budun minu tu ko gwe re aya gu le na ko gwe bu ma shi mi ba lo le so minu ko gwe ni de aya ga ko gwe khan dai de ayi chin ni ne ma pye song lu a long te chin na chin o chin ni a long tu ba ma yauk de ma ta swa nai ni yauk la minu bo yauk tu ri so le yauk tu ri tru ye pamana ne ba ma tru tu ri ma ta swa nai Nara yang udah memau naik, orang kuguai kan dah ide ini jinine, mabih dongne ada jamulu, minu kuguai le ayau, ngamu kuguai naik. Walau antum abiduna ma abud, minu walau ngaku kuguai ni dia asyengu, nauka ada biora ngaruk kuguai mesubiro, tapi minu nalo nara ya ni negagane, minu le kuguai bu mesin. Tujuan yang kena di ayat dosura kafirun do cha biro, aguna biora aceh di alu, musyrik di kafir dia kalan jadiu, alau semua kan nakai naik. Nak kan ni, tua lagi tu. Tadi tu cunoru lagi amu malu. Padahal ni cunoru lagi an lah ini. Cunoru kuku ada si ni goni tu dia tu masih. Goni tu dia tu masih. Nada kuku tu kuku malu labi tu kena naga le. Nenek kagak ni kalau nak dia ni biro kuku abu tambah tau. Kadang cunoru di je di ni kena lah ini. Cunoru ada u yada yala ya men. Padahal ni cunoru tak akidah ni pada dek kisah sini. Akidah ni pada labi tu cunoru jiran tu ada one way dia. Lama terline ni betul tu ayam eh, di mana jauh betul whole line di line, cina tu jual rumah ya. Kalau di mana, nampak ni aje, cina tu tu bawa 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 ni, nampak tu macam apa balai suruh, terus pihon jari Allah tu cina tu mami ya. Allah rosi je, dah macam Allah tu mami ya, bermalap dia. Kalau yang yang lain tu cina tu mami ya suruh macam ni. Teman orang Musa jari Allah tu baca macam ni ni alai suruh, di mana kita cina tu tema, tapi tu orang ini jenis macam ni. Cenaruh tu, Allah umi na ini swa ini swa ari cenaruh ni mah masih. Ludaan ni mah bama cote muri abau ni panjang dah. Ludaan aye cina muri ni panjang ni kaya lah. Tadi amlo Allah tu na sihiu ni na ibu udah gak masih na. Kalau Allah piabu udah down sugi lah gak. Cini cenaruh pawai cima bersih keramu. Teman orang Musa alaihi salatu wasallam tak kini ale. Takau down sugi. Allah ya tanu bama. Allah cenaruh piabu gak. So down sugi. Hari ni anggur ilai. Allah jono upaya apa Allah belu pungsan mule jono ciri jenu. Hari jema Allah dengan ibu bapa amin allah le suro. Kau la lantaran ini. Belu pungsan mule ma beroma mengau tuh ini ma mohule. Walakin indur ilal jabali. Agu mintu ini ada tau. Hari tau minta caci lah. Ngah Allah yang nuri dori alam mewu ngah pun ma biasa. Tapi minta singa ni ni minci. Cila itu dekalo hutau minci lah. Di tau ngah Allah semoga nuri dori pun biasa itu. Di tawa kena ini zaman syirah suenoh mimyali. Walakin yang dur ilal jabali, fain istakarra magana hu fasau batarani. Tegalu di tawa ini, mana alwi muda asalam muda, ini asyirah tawa. Di tawa ngadatnya nuri roh tuh pun piala ilu. Di tawa jangan kan sini nai dire suenye, mengau piala ilu majalah. Jadi orang kata, ini lembu lawas macam main. Kalau fain istakarra magana hu fasau batarani. فَلَمَّا تَجَلَّى رَبُّهُ لِلْجَبَلِ جَعَلَهُ دَكًّا Allah Subhanahu wa ta'ala ari taw ngu mi mi ya nuri ro ri phwin pya lai do taw wa long wa si si nyin aw ko poun twa le taw taw ma khan nai mu ari chet ko chi pi do Hazrat Musa fakhara Musa swa'iqa Hazrat Musa long wa mu pi do le twa le yin pi ma ma long wa poun le twa le a lo lu chin mya khan Allah Subhanahu wa ta'ala da nuri ro ti ti le be phwin ne de mufassiriya tin pya le Allah ya nuri ro ri le ya nuri ro ti ti le be phwin pya da taw Tahun lepas macam ni, aku ni ajar musa lepas macam ni. Kalau cunor lu bama mau dia duri, amal ni nere duri ya. Allah utiawu dia tahun tu ni, takarai ada bapa utiawu. Kadang lu macam ni, dia buat cunor lu ni melayu kan dia lu, di cek lu dunia mah Allah semua kat tengah dia. Akhirat dia lu kau ni Allah dia cunor lu duri, lu me cunor lu amal jannah tu wenyau yara duri, siapa sih no? Adi jannah tema. Allah semua kat Allah ni ni aku cunor lu tema, nampak dia suami dia bilai me, pilih sih Allah semua kat. Mimi yang nuri dori, cina ruh tiada.
للذين احسنوا الحسنى وزياده اري يابي زي الله شيما كان جنرو دوري بيا دولو زي دنيا ما جنرو دوري ما جي ناي بالو ما مين ناي نا لهي سو جنرو ما اي جين ني ماشي لو نمبر 1 اجي نو كجي كا لو جيما ميا كان دي مين نه مين نه سو را كا ايا يا داي و جنرو شي له ايا داي و مين يا مي لو ما هو ကျွန်တော်တို့ဟာတာလေးတစ်ခုလူတယောက်ကပြောတယ်။သိမ့်ပန်ဆရာတယောက်ကကလေးတယောက်ကိုပြောတယ်တဲ့။မင်းကမွတ်စလင်။အဲ့တော့မင်းတို့ပြောနေတဲ့အလာရှိတယ်အလာရှိတယ်ဆိုပြီးတော့ဘယ်မှာလဲအလာပြ။ရှိရင်မင်းတို့ပြနိုင်ရမယ်။အဲ့တော့မပြနိုင်ဘူးဆိုရင်ဒါမရှိလို့ကို။ကလေးကလည်းပြန်ပြီးတော့အလာသူထဲမှာဖျက်ချိုးညံထည့်ပေးလိုက်တယ်။အဲ့တော့ဆရာကိုပြန်ပြီးတော့ဆရာကျွန်တော်ပြောမယ်။ဆရာမှာအုံနောက်ရှိတယ်။ဆရာဘာရှိတာပေါ့။ကြည့်အဲ့ဒါဆိုအဲ့ဒီအုံနောက်ကျွန်တော်ကိုပြ။အတိညာကျွန်တော်ကိုပြ။တကယ်လို့အတိညာပြတယ်ဆိုကျွန်တော်လက်ခံမယ်ဆရာမှာအတိညာရှိတယ်ဆရာပြောတယ်အဲ့လိုတော့ငါမပြနိုင်ဘူးဒါဆိုဆရာအုံနောက်မရှိဘူးပေါ့ဆရာမှာအတိညာမရှိဘူးပေါ့အဲ့တော့မမြင်ရတဲ့အရာတိုင်းကိုမရှိဘူးလို့ကျွန်တော်တို့တည်းပြောရင်ဒါလုံးဝမဖြစ်နိုင်ဘူး logic အရာလဲယုတ်တိပိဒါအရာလဲဒါတွေကကျွန်တော်တို့တည်းသဘောပေါက်လို့ရအခုလူကြီးများများကလည်းအလာကိုမြင်ဖို့ဆိုတာအဝေးကြီးအလာကိုမြင်ဖို့ကြည့်နိုင်ဖို့ဆိုတာအဝေးကြီးအလာဖန်ဆင်းထားတဲ့ကျွန်တော်တို့ခန္ဓာကိုယ်မှာပါနေတဲ့ဥကောင်းကိုကျွန်တော်ပြန်ပြီးကြည့်လို့ရကြည့်လို့မရဘူးလူချင်းများကအလာတွေကိုကြည်တင်းအဖြစ်ကျွန်တော်တို့သဘောပေါက်နိုင်တယ်အလာဖန်ဆင်းလိုက်တယ်ကျွန်တော်နဲ့မခွဲပဲတွဲနေတယ်ဥကောင်းမှာရှိတဲ့ဇပင်အဲ့ဒီဇပင်ငယ်ရိတ်ကိုတောင်းကျွန်တော်ကတခြားအရာမပါဘဲနဲ့မမြင်နိုင်ဘူးဆိုတော့ဖန်ဆင်းရှင်အလာကိုမြင်နိုင်တယ်စွမ်းရည်တွေကျွန်တော်တဲမှာဘယ်လိုလုပ်ရှိမှာအဲ့တော့ကျွန်တော်တို့တရားဘာလဲဆိုတော့လူသားမှာအတွေ့တစ်ခုအလာပေးတာအဲ့ဒီအတွေ့ရဲ့ဂိတ်ဆုံးတစ်ခုအလာတတ်မှတ်ပေးတယ်အဲ့ဒီဂိတ်ဆုံးကိုရောက်ပြီဆိုရင်ဟိုဘက်ကိုကြော်ပြီးတော့လူသားကမမြင်နိုင်ဘူးတဲ့သူကြောင့်များဒါလဲကျွန်တော်တို့အခုနပြောတဲ့အလာကိုမမြင်နိုင်တာနဲ့ပတ်သက်ပြီးတော့ပြန်လဲပြီးတော့ကျွန်တော်တို့တွေဖြေကြလို့ရယုတ်တိဗေဒအရာလဲကျွန်တော်တို့ဖြေကြလို့ရတယ်အစ္စလာမ်ရဲ့နီးကြလဲကျွန်တော်တို့တွေဒါတွေကိုဖြေကြလို့ရအစ္စလာမ်နီးကြတမန်တော်မူဆာနဲ့ပတ်သက်ပြီးတော့ဖြစ်သွားတဲ့အကြောင်းအရာလေးတကယ်ဖြစ်ခဲ့တယ်တောင်းဆိုခဲ့တာတွေလည်းရှိခဲ့တယ်ဒါပေမဲ့အလောရှိမတ်ကဖွင့်ပြဖို့တေးသေးလေးပဲဖွင့်ပြရသေးတယ်တောင်းတောင်းမခံနိုင်ဘူးလူကဘုကမှာမူလဲသွားတယ်အစ္စလာမ်နီးကြလဲကျွန်တော်တို့ဖြေလို့ရတယ် logic အရာလဲယုတ်တိပိဒါအရာလဲကျွန်တော်တို့တွေသူတို့ကိုပြန်ပြီးတော့မျိုးကွန်းထုတ်ပြီးတော့ဒါလေးတွေမေးလို့ရ။နောက်ပြီးတော့လူကြီးများခင်ဗျာအလောရှိမတ်ကအာလင်ကိုလိုက်။အကွယ်ဟအရာတွေအားလုံးကိုအလာသိ။အကွယ်မှာရှိနေတဲ့အရာတွေကိုလူတိုင်းလူတိုင်းကမသိနိုင်ဘူး။အလောရှိမတ်ကတယောက်ကိုတောက်ပြီးပေးလိုက်ရင်တော့သူကနည်းနည်းပပသိနိုင်။အဲ့တော့အလောရှိမတ်ကကျမ်းတော်များကုရ်အာန်ထဲမှာမိတ်နေ။ဒါမိတ်လဲဆိုတော့ဝယအလမ်မူမာဖီလ်အရဟမ်။အလာဒရီသားတွေထဲမှာရှိနေတဲ့အရာတွေကိုအလောရှိမတ်ကတိတော်မူတဲ့တခြားသူတွေဒါကိုမသိနိုင်ဘူး။ဒါနဲ့ပတ်သက်ပြီးတော့သိပ်ပန်ထွန်းကားလာတော့လူတွေကပြောကြတယ်အခုအထရာကောင်းတွေပေါ်လာပြီ။အထရာကောင်းတွေနဲ့ဘာရှိလဲမမွေးသေးဘူးကျွန်တော်တို့ကြည့်လို့ရတယ်ယောက်ျားလေးလားမိန်းကလေးလား။ဒါနဲ့ပတ်သက်ပြီးတော့နံပါတ်1အဲ့ဒီသူတွေကိုကျွန်တော်တို့ပြန်ဖြေရမယ်။အထရာကောင်းကယာဂိုင်နှုတ်ဖြင့်မမှန်ဘူး။ယာဂိုင်နှုတ်ဖြင့်လုံးဝမမှန်ဘူး။တခါတလေလွဲရင်လည်းလွဲတယ်။သူတို့ကသင်္ကေတတစ်ခုအနေနဲ့ခံမှန်းပြီးတော့ပြောလာ။ဒီနေ့ကျွန်တော်တို့ဆရာတပားနဲ့ပတ်သက်ပြီးတော့သူ့မှာအမွာလေးအထွာဆောင်တွားရိုက်တော့ကဘာပြောလဲဆိုတော့နှစ်ယောက်လုံးယောက်ျားလေးတဲ့အထွာဆောင်ကပြောတာနှစ်ယောက်လုံးပါလေယောက်ျားလေးတဲ့မွေးလိုက်တာနှစ်ယောက်လုံးမိန်းကလေးဖြစ်တယ်လုံးဝစင်စင်လွဲတာလူချင်းများကလည်းနည်းနည်းတော့တယောက်ယောက်ျားလေးတယောက်မိန်းကလေးဆိုလဲဘလို့ပဲဖြစ်ဖြစ်ကျွန်တော်တို့လက်ခံပေးလို့ရသေးတယ်အထွာဆောင်ကိုဒါပေမဲ့ရိုက်လိုက်တာနှစ်ယောက်လုံးကရိုက်တော့ကယောက်ျားလေးမွေးလိုက်တော့နှစ်ယောက်လုံးမိန်းကလေးဖြစ်တယ်အဲ့တော့အထွာဆောင်ကင်ပြီးတော့ပြောနေတဲ့သူတွေကိုလည်းဒါမင်းအပြည့်အဝရာဂိုင်းလုံးပြပြောနိုင်လားမပြောနိုင်ဒါမဲ့အလောရှိမတ်ကတဦးနဲ့ပတ်သက်ပြီးတော့အလာအလုံးအကွယ်မှာရှိတဲ့အရာတွေအလာသိတော့မယ်ယောက်ျားလေးမွေးမလားမိန်းကလေးမွေးမလားအလာသိနောက်တစ်ခုလူချင်းများခင်ဗျာအခုနပြောတဲ့အချက်တို့ဘာပြောလဲဆိုတော့အထရာဆောင်းနဲ့သိလို့ရတို့ကဘာလဲဆိုတော့ကရိယာနဲ့မှတို့ကသိနိုင်အလောရှိမတ်ကကရိယာမဲ့ကရိယာမပါဘဲနဲ့အလာသိနိုင်မင်းအဲ့ဒီအထရာဆောင်းမပါဘဲနဲ့ကြည့်ပြီးတော့ပြောတာအဲ့ဒီယောက်ျားလေးလားမိန်းကလေးလားဘယ်သူမှမပြောနိုင်အဲ့ဒါကြောင့်မလို့လူချင်းများဆိုတာကျွန်တော်တို့ကလူသားတွေဖြစ်တယ်လူသားရဲ့အတွင်းနဲ့အလောက်ကိုကျွန်တော်တို့တွေစဉ်းစားလို့မရဘူးကျွန်တော်တို့တွေအလောက်ကိုလုံးဝစဉ်းစားလို့မရဘူးကျွန်တော်တို့ကတစ်ခုတည်းလေးပဲတတ်နိုင်တယ်နောက်တစ်ခုကျွန်တော်တို့မှမတတ်နိုင်ဘူးဒါကြောင့်မလို့အလားနဲ့ပတ်သက်တဲ့အရာတွေကိုနံပါတ်1မွတ်စလမမုအ်မင်တွေကစဉ်းစားခြင်းကနေပြီးတော့ကိုရမကြီးဆလ္လာလဟ်အလိုင်းမ်ကတားမြစ်အလားနဲ့ပတ်သက်ပြီးတော့မင်းတို့မစဉ်းစားနဲ့ရှုပ်သွားမယ်မင်းတို့အကုန်လုံးခေါင်းကြိုက်သွားမယ်မင်းတို့တွေဘယ်နေရာပါဝင်လဲမင်းတို့တွေသိနိုင်မှာမဟုတ်ဘူးအဲ့တော့လောလောဆယ်နှလုံးသားထဲမှာယုံကြည်လိုက်ရမယ်အလာကကိုရမကြီးဆလ္လာလဟ်အလိုင်းမ်ဘလို့မိန့်သွားတယ်ကုရ်အန်ကျမ်းတော်များထဲမှာအလာရဲ့အရေးချင်းတွေဒီထဲမှာမိန့်ထားတယ်ဆူရာအစ်ခလတ်စ်ထဲမှာအလာတပါးရှိတယ်အလာကဘသူ့မှာလဲမွေးတာမဟုတ်ဘူးအလာကလည်းဘသူ့ရဲ့မွေးခြင်းမှာခံရတာမဟုတ်ဘူးအလာနဲ့ဂုံကြီးတူတဲ့သူဘသူမှမရှိဘူးအဲ့ဒီအချက်တွေကိုကျွန်တော်တို့ခေါင်းထဲထားလိုက်
Allah belum pun kami punya barangnya di jenaruh di sana ni he. Kau ni show gomeh jenaruh sana sana ni mah. Mungkin kamu tu jenaruh macam ni. Di sini keliru jenaruh tu. Kau ni mati me. Kalau aku nak pior eh cedih. Kalau jenaruh pior ya lah lesu. Tahu ni cuma cipta ni dia mego ni. Di mego ni ni pada biro jenaruh pada le pior le biro mah. Siapa yang ada pihjang ada yang dulu me. Mungkin bukan alam aku kosi kosi. Mungkin ni ni dua bahaya dalam lesu. Tapi mungkin aku kosi dia mah kan raya. Tadi aku jenaruh tu aku nak pior lagi. Mereka ni deh Allah itu panen alah sura mereka ni pada video mereka ni gua loya ni deh. Tadi orang tu jenaruh deh. Adi mereka ni pada video sena ni buat jenaruh malu. Dalam tu Allah usia ni pada video terus pure. Alam terus ya payah ya leh payah ya Allah galah nauzu billah payah. Adi lu mesti terus tamat. Panen je ni pada video. Adi je ni tu deh tu video terus deh pure. Terus jenaruh apa bahaya malah sura. Aku pure lagi deh sura ikhlas mah pare. Adi je ni alam betul deh mah pare khoge. Di jemur deh. Tarik sini kau ke, tirari, senari, macam tu aja. Sekarang ini ni asyik dia suka ke. Dulu ini jemuan asyik dia suka. Tujuh macam apa? Senai. Kita dulu ini jemuan ni berdua macam. Tadi orang lu guna pure ada Allah abian tercah asyik asyik dia suka macam senai. Kalau jenaruh di bawah bawah ni, jenaruh jenaruh di mana? Alimul Ghaib ni pada biru. Aku ya ayari alam tiran ni pada biru le. Allah ga berdua tu suka apa lagi mana? Tukuh tukuh ayari ni pada biru. Ada orang tu tina me, kami ayah alam, aku yang masih dia ayah itu tiada me suraga, tak Allah yang izin dia deh, luriya dahu, mesti naik musuraga, jenaruh tu dia, bawa bawa me, nanti tu Allahu mienai, mienai ni apa dah video, jenaruh tu dia ni, jauh ni jare, kalau Allahu mienye, mienye ni apa dah video, syariat dia surau ayah le, jenaruh mah inari masih, Allahu jinai bodoh, Allah inari bima jannah deh mah, Allah inari bila iba, jenaruh tu dia fumio naik, Allahu sih mabuk. Nabi lo jenaruh bahagia kita tu. Logik ayat le, siapa ayat ayat itu niat mesuhi mau, siapa ayat ayat itu memihak dari le niat isi. Kalau dalil itu jenaruh duduk, nalar untuk yang biru, dia ni biru, aman tu bilai. Allah itu jenaruh duduk. Allah ti siapa ada yang lawa yang ciri, mana pada biru, selalu biru le jenaruh. Insya Allah dalam masih naro. Takuku polar le, waswas apa polar le suhi le, jenaruh awuz bilai. Imin syaitan itu jin falai me, surah ikhlas tau ni falai. Tapi biru Allah yang dah nubau, dia biru. Jenaruh ya yang jijah itu yang biru pula ame Allah belum pengsamu na mei na Allah belum pengsamu na tisi le hari dah jenaruh tu yang jibar itu biru piala ye aku kipian ni dia piala nari terus niam niam cung ni dua le kalau lu jenaruh aku ni piala mego ni nampak dia biru jenaruh permau tu soya ini alim niam piat dua le lu jenaruh niam tema aku na jenaruh piala tu cap biru senar biru cap biru senar mi biru aje nuah mas senar mi aku mas senar mi dia aku dah le biru piat dua le maaf lu bah ada dua dah mah Allah dulu jadi alam jenaruh dia ni video tahun lebih bodoh. Allah alam cawang semua tetap mungkin Allahu Allah ada. Allah yang sifat tori ada. Allah yang zat ada. Yang ciri video jenaruh ni lekan naiknya taufik swa. Hari jema tanya masih bener lekan naiknya taufik swa. Allah cium yang mubazir. Wa akhiru da'wana alhamdulillah. Tujuan yang ni ni yang ni ni orang jenaruh. Nampaknya memilih ada memegang ni dia tu. Ini megon ni dia, jono di mana?